နင်ဘာကိုဆိုလိုတာလဲနင်အရန်ကိုတကူကောင်းဆန်တာပဲပြောချင်ရောဘလို့ပြောမလဲနင်အရန်ကိုတကူကောင်းဆန်တယ် you are so mean you are so mean နင်ဘာကိုဆိုလိုတာလဲ what do you mean what do you mean ငါဒီစကားလုံးရဲ့အဓိပ္ပာယ်ကိုမသိဘူး I don't know the meaning of this word I don't know the meaning of this word ငါတကယ်အတီပြောနေတာနော်ငါအတီပြောနေတာ I mean it ဒီချက်ကိုတောင်းသားတယောက်ကမေးဘူးရတယ်အတီပြောနေတာကိုဘယ်လိုပြောလဲအတီပြောနေတာကို I mean it ငါအတီပြောနေတာ I mean it လို့ပြောပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် mean နဲ့ပတ်သက်ပြီးတော့မှဘယ်စကားလုံးကိုအကျိုက်ဆုံးလဲ comment မှာရင်းနဲ့ practice လုပ်ပါအောင်နော်ငါအတီပြောနေတယ် I mean it နေအရန်ကိုတကူကောင်းဆန်တယ် you are so mean ပတင်းဘာကိုဆိုလိုတာလဲ what do you mean what do you meanပြီးလို့ရှိရင် I don't know the meaning of this word ဒီစကားလုံးရဲ့အဓိပ္ပာယ်ကိုငါမသိဘူးဒီလေးကြောင်းမှာအကြိုက်ဆုံးတစ်ခုကို comment မှာရေးနေ practice လုပ်သွားအောင်နဲ့ငယ်ချင်းတို့ရေဗီဒီယိုတင်တိုင်းအားပေးကြတဲ့ဒီသားစုရဲ့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဒီ account တစ်ခုကိုလည်း follow လုပ်ပေးကြပါနော်အားလုံးကိုကျေးဇူးများကြီးတင်ပါတယ်